သာသနာတော်နေ့2565နှစ်မြန်မာတက္ကရာ1383ခုနှစ်ခရစ်နှစ်19ရက်9လ2021တနင်္လာနေ့ရန်ကုန်တိုင်းဒဂုံမြို့သစ်တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရွှေဝါဝင်းကျောင်းမဂုတ်ပဒနာဓမ္မရိပ်သာကြီးအတွင်မှာမိမိတို့တက်ဆွမ်းသမျှသာသနာပြုကုသိုလ်တွေပြုလုပ်ကြသည့်အလှူဒါယကအလှူဒါယိကမမိသားစုပေါင်းတော်ကောင်းများကတော့ကွယ်လွန်အိဆရောက်ခဲ့သောသာသနာဒါယကကြီးအလှူဒါယကကြီးဦးမြတ်စံအားအထူးရည်စူး၍သာသနာဒါယိကမကြီးအလှူဒါယိကမကြီးတော်အေးမယ်သာသမီမြေမိသားစု USA နိုင်ငံမှာသာသနာဒါယိကမကြီးအလှူဒါယိကမကြီးတော်အေးမယ်၏82နှစ်ပြည့်မြောက်မွေးနေ့မင်္ဂလာသို့ရောက်သောကာလတွင်မွေးနေ့ရှင်နှင့်သာသမီမြေမြစ်မိသားစုတွေဆွေတော်မျိုးတော်တွေအားလုံးယနေ့မှစ၍အသက်ရှိရာအနာမဲ့ရေးရန်ဘေးကင်းကြောင်းကောင်းမှုမင်္ဂလာဖြာဖြာတို့နှင့်တလုံးတဝပြည့်စုံနိုင်ကြစေဖို့ယံရည်တန်လျက်ရွှေဝဝင်းကျောင်းမဂုတ်ပဒနာဓမ္မရိပ်သာကြီးအတွင်မှာအာယုံစွမ်းအာယုံချိုးပွဲနေစွမ်းနေချိုးပွဲအတွက်ရည်မှန်းလျက်အလူတော်ငွေ9000ကျပ်နဝကမ္မအလူတော်ငွေ9000ကျပ်နှင့်စေပရိသပင်အလူတော်ငွေ3သိန်းကျပ်စုစုပေါင်း2သိန်းကျပ်တို့ကို2021တနှစ်စာလုံးတွေ19ရက်နေ့တိုင်း19ရက်နေ့တိုင်းရည်မှန်းပြီးတော့တလလျင်2သိန်းကျပ်စီ2သိန်းကျပ်စီနှင့်တစ်နှစ်လုံးစာအတွက်24သိန်းကျပ်တို့ကိုတခါတည်းအပြီးလူပြီးသားဖြစ်ပါတယ်အလူရှင်အလူမမိသားစုပေါင်းတော်ကောင်းတို့မိမိတို့တက်ဆွမ်းသမျှလူရန်ပူဇော်ထားသောအလူရှင်အလူမမိသားလူရန်ထားသောကုသိုလ်ကောင်းမှုနှင့်အတူအလူဒါယကကိုမျိုးသက်ဆန်အလူဒါယိကမမာယီဖြူလွင်တို့မိသားစုပေါင်းတော်ကောင်းတို့ကလည်းပဲမိမိတို့တက်ဆွမ်းသမျှ2021ဆွမ်းခဲပွဲပေါ်စဉ်တို့ကိုစုံလင်အောင်လူရန်ထားတဲ့အလူရှင်လူမမိသားစုတွေဖြစ်တဲ့အလူဒါယကကြားတော်ရလားမသိနော်မိသားစုပေါင်းတော်ကောင်းများဖြစ်ကြပါတယ်ဒီကနေ့အလူရှင်အတန်ကြားပြီနော်ဒီမှာကြီးဒီလိုင်းပြပါတော့ဟုတ်တယ်လိုင်းကခဏခဏပြပြကြဒါကြောင့်ဒီကနေ့အလူပူဇော်ထားသောကုသိုလ်ကောင်းမှုနဲ့ဆက်ဆက်ပြီးတော့အနုမောဒနာတရားလေးတို့ဟောပါမယ်တရားကိန်းနေဆိုတာတရားတော်လို့ဒီလိုလေးမှတ်သားထားလိုက်ပါဘာတရားလဲတရားကိန်းနေဆိုတာတရားတော်တရားကိန်းနေဆိုတာတရားတော်ဆိုပြီးတော့ဒီကနေ့ဒီတရားကလေးကိုမဟောကြမနာကြခင်အလူရှင်လူမမိသားစုတွေကိုစိတ်နှပြကျမ်းမာကြစေဖို့ယံချမ်းသာကြစေဖို့ယံရည်တန်လျက်မေတ္တာပို့သသောဂါထာဖြင့်ဓမ္မသဘင်စတင်လို့ဖွင့်လိုက်ပါမယ်အာယုန်တစ်ပါးစိတ်မသွားပဲနာယူကြည်ညိုကြရအောင်ဒုက္ခပတ္တာသနေဒုက္ခဘယပတ္တာသနေဘယသောကပတ္တာသနေသောကဟွန်တုတဗ္ဗိပိပါဏိနောဒုက္ခပတ္တာဆင်းရဲဒုက္ခသို့ကြာရောက်တတ်ပါပေကုန်သောသဗ္ဗိပိကျွမ်းမဲ့ဥဒ္ဒုံအလုံးစုံလေးဖြစ်ကုန်သောပါဏိနောသာသနာဒါယိကမကြီးတော်ဤမဲနှင့်မိသားစုအပေါင်းဆွေတော်မျိုးတော်အပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်းစွာနာယူကြည်ညိုနေကြကုန်သောခொနည်းသာသမီဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်နေဒုက္ခစာကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုမုတ်ချမသွေဖြစ်ကြပါစေကုန်တည်းဘယပတ္တာရောက်လမ်းမဲ့အပိပိနှင့်တွေ့ကြုံ၍နေကြလေကုန်သောသဗ္ဗိပိကျွမ်းမဲ့ဥဒ္ဒုံအလုံးစုံလေးဖြစ်ကုန်သောဘာနီနောကွယ်လွန်အိဆရောက်ခဲ့သောသာသနာဒါယကကြီးဥမြတ်စံအားအထူးရည်စူး၍မိမိတို့စွမ်းနိုင်သမျှလူရန်ပူဇော်ကြကုန်သောသာသနာဒါယိကမကြီးတော်ဤမဲနှင့်သာသမီမြေမြင့်မိသားစုအပေါင်းဆွေတော်မျိုးတော်အပေါင်း
Idia Didanago, Sita Jilin Soana, Eugene Nija, Gondo, Coniata the Mitama, Misui, Diana, Brida, Abondro, Gondo di Nebeya Sa, Pian Kade Male, Kinya, Gondi, Hondi, Mocha, Madwip, Sijava, Zegon the di Doga Bada, Suyin, Doga, Piabada, do Jayoda, Babi Gondo, Tavi, Bijume, Odo, Alonso, Lipsi Gondo, Panino, Quelonisa, Yokedo. Dadana Dayakaji Umya San A Atuyi Suyui Mimiro Taswan Damia Ludan Buzo Jagondo Dadana Dayaka Mai Do I Me Mitasu Abao Aludayaka Kumyu the San Aludayaka Mai Pulwin Dayerana Miapchijado Justin San Stevenson Mitasu Abao Aludayaka Kodante U Aludayaka Mamia Mosan Yerenali, Maumimia Uni Mitasu about Swiro Muro about Idea Didanago, Seta Jilin Soa, Nayu, Ginu, Nija, Gondo, Konia Dadamitama, Mesui, Diana Brida Abondro, Gondo di Nedoka, Sa, Doka, Kade Male, Kinya, Gondi, Hondi, Mocha, Madri, Chijava, Zegonda di Hondu, Yakusua de, this Azagane, Bolua de Medada, Shingwa Jao. Achimeja, Gozi, Go, Na, Jamma, Chanda, Yui, Wandaro, Munainava, Zigon, the D. Taking it, Ludai Kama, Mitasu, upon the Rogondi. Mimiro, that's one the Mia, Ludan, Buzo, Tado, Udo, Comuni, Sessa Bido. Anu Morana Dea Anine, Jesu Pupia me sui, Dea Gaine Sura, Dearo, Arele. E Loga Yigaropin, Dugaro Dea Gaine, Dugaro, Dea Makemu, Dilupio Nide, Sagagaligo, Uzemia, Taligo, Couchecha, Bido, Duduli, Yopia, Bido Mapchipare. Erodia allo atu jare yogi drozini Tia lodi atu ni jare kama Padugaro Tia Gaine, Padugaro Tia Makemu, Pioni de Kama, Sali de Zondo Bido Pamide. Eragaro Pim, yes, of Yasin Goromiaji, Hoja Tarale Mahobabu, Tabi Melu, Paya Hotaram, Hopi Melu, Paya Hone, Messanjin di Dwejong, Tizagagali, who you, Bido Uzemiaga, da. Alusion Luma Mitasuri, Pian Biro, Tea Dabo Unine, Jesu Buda Chete. Abiota the Lazaro, Tea Gaine Sura. Ayonye Nauma, Kilita Malayan, Tea Gaine Palurele. Ayonye Nauma, Kilita Malayan, Tea Gaine. Oh. Ayoni Nauma, Kilida Mapsi on Nine, Boko di Againarele. Tea Gainira. Ayoni Nauma, Kilida Malay on Nine, Bogori, Tea Gaine Soro. Ubama Abshin, a Saint Lala Galigo, mean like be. Oh. A Saint Lala Galigo, mean like de Kama, he, Lalaida he, Soro, Bagili Dapchedora. Loba Kilita O Giara, alone Madama Sura Vehe, Soro, Bagilita Toda Kilita Editing Kama Dea, Nalo Madun me and Bagilita Moha Kilita O a Saint Ayongli good, the Voja me and Barele Loba Kilita the Vomagia me Toda Kilita Dea Naloma Dwin me Moha Kilita Ayoye Nauga Balai Dwara Kilita Light Dwayin, Dea Depiro Magani Wood. Now, a Saint Ayon Aduwe, a dan Ayon ye above my leve, a dan Ayon Libu Jalite, a dan Ayon Libu Jalite Kama, Kuma Sinire, Na a Giogo, a dan Ayon Lia La Dilate Kajero, a dan Libu Jalite, Erilu a dan Libu Jalite Kama, Ah, Badan Yilemdibu, Jesus, and no Jedi La Binida Soro, the Bojara, the Bomajara.
ဟောဘာကိလေသာလိုက်ပြီဒေါသကိလေသာလိုက်ပြီအတန်လေးရตายရလိုက်တာဟဲ့ကောင်းလိုက်တာဟဲ့ဆိုတော့ဘာကိလေသာလိုက်ပြီလောဘကိလေသာလိုက်ပြီတရားနှလုံးမသွင်းနိုင်ဘာကိလေသာလိုက်ပြီမောဟကိလေသာလိုက်ပြီအတန်အာယုံရဲ့နောက်မှာတဲ့ကိလေသာလိုက်ရင်လည်းပဲသူ့ကိုတရားကိန်းတယ်လို့ပြောလို့မရသေးဘူးတဲ့အနတ်အာယုံရဲ့ပေါ်မှာလည်းပဲအတူတူပဲအနတ်အာယုံရဲ့နောက်ကလည်းပဲကိလေသာမဖြစ်အောင်ကြိုးစားပြီးတော့နေရမယ်အရာသာအာယုံရဲ့ပေါ်မှာလည်းပဲအတူတူပဲတဲ့အရာသာအာယုံရဲ့ပေါ်မှာလည်းပဲကိလေသာမဖြစ်အောင်အတတ်နိုင်ဆုံးကြိုးစားရမယ်ဟဲကောင်းလိုက်တာဟဲအရာသာရှိလိုက်တာဟဲဆိုရင်တော့အာရပါရသုံးဆောင်နေရင်ဘာကိလေသာလိုက်နေပြီလောဘကိလေသာလိုက်နေပြီဘလို့ချက်ထားမှကိုမသိဘူးဆိုရင်တော့ဘာကိလေသာလိုက်နေပြီဒေါသကိလေသာလိုက်နေပြီဗျတရားနှလုံးမသွင်းနိုင်ရင်ဘာကိလေသာလိုက်နေပြီမောဟကိလေသာလိုက်နေပြီတဲ့ဒါဆိုရင်တရားကိန်းတယ်လို့ပြောလို့မရသေးဘူးတဲ့အယတာတွေးထိစေရာကြံတွေးစေရာဆိုပြီးတော့စသည်ဖြင့်အဲ့တော့အဲ့ဒီအာယုန်ရဲ့အပေါ်မှာမိမိတို့ကအာယုန်ရဲ့နောက်ကကိလေသာလိုက်အောင်မထိန်နိုင်သေးဘူးဆိုရင်ကိလေသာမလိုက်အောင်တဲ့ကိုကမထိန်နိုင်သေးဘူးဆိုရင်ကိုယ့်ရင်ထဲမှာတရားရောက်မှုနည်းနေသေးတယ်အဲ့ဒီအာယုန်ရဲ့နောက်ကိုအဲ့ဒီအာယုန်ရဲ့နောက်မှာကိလေသာမဖြစ်အောင်ထိန်နိုင်မှကိုယ့်ရင်ထဲမှာဒါထိန်နိုင်လေလေတရားများများရောက်လေလေထိန်နိုင်လေလေတရားများများကိန်းလေလေမြင်တဲ့အာယုန်ရဲ့နောက်မှာပဲဖြစ်စီကြားတဲ့အာယုန်ရဲ့နောက်မှာဖြစ်စီနားတဲ့အာယုန်စားတဲ့အာယုန်တွေးထီတဲ့အာယုန်ဘယ်အာယုန်ရဲ့နောက်မှာပဲဖြစ်စီတဲ့ကိလေသာတွေမလိုက်အောင်နေနိုင်ရင်အဲ့ဒါဘာကိန်းသွားပြီလို့ကောချက်ချလို့ရသွားပြီလေတရားကိန်းသွားပြီအဲ့ဒီတော့တင်ပလင်ခွေပြီးတော့တရားအလုပ်အားထုတ်တယ်ဆိုတာကိလေသာတွေမလိုက်အောင်အလေးကျင့်လုပ်တယ်လို့ခေါ်ပါတယ်အဲ့တော့တရားအလုပ်အားထုတ်ကြတယ်ဆိုတာအာယုန်ရဲ့နောက်မှာကိလေသာမလိုက်အောင်အလေးကျင့်နေလုပ်ကြတာအဲ့တော့တင်ပလင်ခွေပြီးတော့တရားမှတ်သည်ဖြစ်စေမမှတ်သည်ဖြစ်စေအာယုန်ရဲ့နောက်မှာကိလေသာမလိုက်အောင်ကြိုးစားနိုင်ရင်ဒါရင်ထဲမှာသူဘာကိန်းသွားပြီတရားကိန်းသွားပြီသမင်းချက်ရင်လည်းပဲကိလေသာမဖြစ်အောင်ထိန်းနိုင်ရင်ဘာကိန်းနဲ့တရားကိန်းနဲ့ကိုယ်အလုပ်ကိုလုပ်နေရင်လည်းပဲကိလေသာမဖြစ်အောင်ကိုယ်စိတ်ကလေးကိုတတိထားထိန်းချုပ်ပြီးတော့အလုပ်လုပ်နေရင်ဘာကိန်းနေပြီတရားကိန်းနေပြီသူများတွေကဘလို့ပဲပြောဘလို့ပဲကိုယ်ကိုပြုမှုအတတ်နိုင်ဆုံးကိုယ်စိတ်ကိုထိန်းပြီးတော့လောဘမဖြစ်အောင်ဒေါသမဖြစ်အောင်ထိန်ပြီးတော့နေနိုင်တယ်ဆိုရင်အဲ့ဒါဘာကိန်းနေပြီတရားကိန်းနေပြီတဲ့တင်ပလင်ခွေထိုင်ပြီးတော့လည်းပဲအလေးကျင့်နေမလုပ်ရမှာလားလုပ်ရမှာလားလုပ်ရမယ်တင်ပလင်ခွေထိုင်ဆိုတာကအမြဲတမ်းထိုင်ရင်မှထိုင်နိုင်မှဒါပေမဲ့လို့သွားရင်လာရင်လှုပ်ရင်ကန်ရင်နဲ့လည်းပဲအတတ်နိုင်ဆုံးကိလေသာမဖြစ်အောင်ထိန်နိုင်ရင်အဲ့ဒါရင်ထဲဘာကိန်းနေပြီတရားကိန်းနေပြီအဲ့တော့ကိုယ်အိမ်မှုကိစ္စတွေဆောင်ရွက်ရင်းနဲ့ဖြစ်စေကိုယ်အလုပ်ကိစ္စဆောင်ရွက်ရင်းနဲ့ဖြစ်စေအတတ်နိုင်ဆုံးကိလေသာမဖြစ်အောင်တတိထားနေရင်လုံရင်ကန်ရင်နေရင်ထိုင်ရင်နဲ့လည်းဘာကိန်းနေတာတရားကိန်းနေတာတဲ့လူရင်းကတော့အာယုန်ရဲ့နောက်မှာကိလေသာမဖြစ်အောင်ထိန်းနိုင်ရင်ဘာကိန်းပြီတရားကိန်းပြီတဲ့တရားကိန်းပြီအဲ့တော့မနေ့တုန်းကပဋ္ဌာန်းတရားမှာလည်းပဲအတူတူပဲကုသလောဓမ္မောအကုသလတ္တဓမ္မတအာရမဏပစ္စည်းနပစ္စည်းယောကုသိုလ်အာယုံရဲ့နောက်မှာတောင်မှကိလေသာလိုက်ရင်တဲ့သူကကုသိုလ်အာယုံရဲ့နောက်မှာကိလေသာလိုက်သွားရင်တောင်မှကုသိုလ်အာယုံကိုအကြောင်းပြုပြီးတော့အကုသိုလ်တွေဖြစ်သွားတာကုသိုလ်တောင်မှကုသိုလ်အာယုံတောင်မှအဲ့ဒီအာယုံရဲ့နောက်မှာကိလေသာလိုက်သွားမယ်ဆိုရင်အဲ့ဒီကုသိုလ်ရဲ့နောက်မှာတောင်မှအကုသိုလ်ဖြစ်သွားတာကိုဒါနကုသိုလ်ကလေးကိုအာယုံပြုပြီးတော့လောဘဖြစ်ရင်လည်းပဲသူကအကုသိုလ်ဖြစ်သွားပြီဒါနကုသိုလ်လေးကိုအာယုံပြုပြီးတော့ဒေါသဖြစ်ရင်တောင်မှအကုသိုလ်ဖြစ်သွားပြီဟောကုသလောဓမ္မောအကုသလတ္တဓမ္မတာဖြစ်သွားတာဒါနကုသိုလ်ကလေးကိုအကြောင်းပြုပြီးတော့မာနတက်သွားရင်တောင်မှမာနအကုသိုလ်ဖြစ်သွားပြီကုသလောဓမ္မောအကုသလတ္တဓမ္မတာအာရမဏပစ္စေနပစ္စယော
yén nu nhện thấy mùi tòa vì nó ấy rồi cô biểu thà đấy cô đồ cao mu cái lý của sinh nhị à mẹ bảo sinh nhị à mà lấy lúc mấy ô thầy à sa sĩ đó ấy à bông đồ cao nhị đi sau để làm ngủ sau làm quen ya vì đi lối đi bị đi xí à mẹ nó thầy à sa sĩ đó ấy à bông đồ cao này biểu lâu để cô đồ cao mu đi cô along em đã mà mồm nhẹ để cô đồ cao mu đi cô biểu lâu quen ya vì lâu ấy đi lối cái lý sinh nhị bị à mẹ ấy đi lối lýวันตาเปียမယ်အဲ့ဒီလိုဉာဏ်လေးနဲ့วันตาရင်တော့ဖြင့်အဲ့ဒါကုသိုလ်ပေါ်ကုသိုလ်ဆင့်ပြီးတော့ကုသိုလ်တွေထပ်ပွားတယ်ကုသိုလ်ကိုအမိပြုပြီးတော့လောဘဖြစ်ရင်လည်းပဲကုသိုလ်မိပြီးတော့အကုသိုလ်ဖြစ်တယ်ကုသိုလ်ကိုအာယုံပြုပြီးတော့ဒေါသဖြစ်ရင်လည်းကုသိုလ်မိပြီးတော့အကုသိုလ်ဖြစ်တာပဲကုသိုလ်အမိပြုပြီးတော့မောဟတွေဖြစ်ရင်လည်းပဲအတူတူပဲအကုသိုလ်ပြန်ဖြစ်တာပဲကုသိုလ်ကိုအမိပြုပြီးတော့မာနတွေဖြစ်ရင်လည်းပဲအကုသိုလ်ပြန်ဖြစ်တာပဲအဓိကကတော့ဘယ်အာယုံနဲ့တွေ့လို့မှအကုသိုလ်အဖြစ်မခံနဲ့ဘယ်အာယုံနဲ့တွေ့ကိလေသာအဖြစ်မခံနဲ့အဲ့ဒီလိုနေနိုင်မှအကောင်းဆုံးပဲတဲ့ပုထုဇဉ်ပုဂ္ဂိုလ်ဆိုတော့ကိလေသာကတော့ဖြင့်အနည်းနဲ့အများကတော့ဖြစ်နေကြအောင်မှာပဲတရားအလေးချင်းနေလုံနိုင်တဲ့အားနယ်လေကိလေသာတွေကတော့ဝင်လေတရားတွေကိုကြိုးစားပြီးတော့ကြိုးစားပြီးတော့နှလုံးသွင်းလေကိလေသာတွေရော့လေဘုရုဇဉ်မှန်ရင်ကိလေသာကတော့ရှိနေအောင်မှာပဲဒါပေမဲ့လို့အာယုန်ရဲ့နောက်မှာကိလေသာမလိုက်တော့ဘူးလုံးဝမလိုက်တော့ဘူးဆိုရင်လုံးဝတရားကိန်းသွားပြီအာယုန်ရဲ့နောက်မှာကိလေသာနည်းနည်းလိုက်သေးတယ်ဆိုရင်တရားနည်းနည်းကိန်းသေးတယ်အာယုန်ရဲ့နောက်မှာကိလေသာတွေတခါတရံလိုက်တယ်တခါတရံမလိုက်ဘူးဆိုရင်တခါတရံတရားကိန်းတယ်တခါတရံတရားမကိန်းဘူးဒီလိုဖြစ်သွားပြီတဲ့ရိုးရိုးရှင်းရှင်းကလေးကတော့အာယုန်ရဲ့နောက်မှာကိလေသာမဖြစ်အောင်ထိန်းနိုင်တဲ့ပုဂ္ဂိုလ်ဟာအဲ့ဒါတရားကိန်းတဲ့ပုဂ္ဂိုလ်ပဲတချို့သောပုဂ္ဂိုလ်တွေကြတော့တရားအာမထုတ်ကြဘူးတရားသိပြီးတော့အာမထုတ်ကြဘူးဒါပေမဲ့လို့စိတ်ကောင်းနှလုံးကောင်းရှိတော့မိသားစုဘောမှာလည်းပဲသီခံတဲ့နင်နာခံတဲ့ကိလေသာသိမဖြစ်ဘူးဘဝဉ္ဇဉ်ရဲ့ဘောမှာလည်းပဲသီခံတဲ့နင်နာခံတဲ့ကိလေသာသိမဖြစ်ဘူးတွေ့တဲ့လူတွေရဲ့ဘောမှာအတတ်နိုင်ဆုံးကူညီနိုင်တဲ့လောက်ကူညီတယ်စောင့်ရှောက်နိုင်တဲ့လောက်စောင့်ရှောက်နိုင်တယ်ဟောကိလေသာသိမဖြစ်ဘူးတဲ့ကိလေသာသိမဖြစ်ဘူးဆိုတော့သူကတရားအားထုတ်တယ်လို့ပဲသူကလည်းပဲကိလေသာငြိမ်းနေတယ်ဆိုတော့သူလည်းအကျိုးရှိနေတာပဲအဲ့တော့တရားအားထုတ်သည်ဖြစ်စေအားမထုတ်သည်ဖြစ်စေလိုရင်းကကိလေသာမကိန်းဘူးဆိုရင်ကိုပဲဝမ်းသာရမယ်အဲ့တော့တရားအလုပ်ဒီလုပ်ဖို့တဲ့လုပ်တဲ့အလုပ်ကလေးတရားဖို့လိုအပ်တယ်ဟောဦးဇင်းတို့ခဏခဏပြောနေတာပေါ့နော်တရားအလုပ်ဒီလုပ်ဖို့တဲ့လုပ်တဲ့အလုပ်ကလေးတရားဖို့လိုအပ်တယ်တရားစကားတွေပြောဖို့တဲ့ပြောတဲ့စကားလေးတရားဖို့ကပိုအရေးကြီးတယ်ဟောတရားတွေကိုအာယုံပြုပြီးတော့တရားတွေတွေးဖို့အထက်ကိုတွေးတဲ့အတွေးကလေးတရားဖို့ကလိုရင်းအဓိကကြတယ်လို့ဒီလိုနားလည်ရမယ်အဲ့တော့တရားအလုပ်တာမလုပ်တာထက်ကိုလုပ်နေတဲ့အလုပ်ကလေးတရားသွားရင်ကိုတော်တော်လေးဝမ်းသာစရာဖြစ်နေပြီတရားစကားတွေသူများတွေလို့အမြဲတမ်းတရားစကားတွေပြောနေပေမဲ့ပြောမနေပေမဲ့လို့ကိုပြောတဲ့စကားကလေးကတရားတယ်ဆိုရင်ပီတိဖြစ်ရမယ်တဲ့ဝမ်းသာရမယ်ကိုတွေးနေတဲ့အတွေးကလေးကလည်းပဲတရားနေတယ်ဆိုရင်ဒါအလွန်အင်မတန်မှဝမ်းသာစရာကောင်းနေပြီလိုရင်းကတော့ဖြင့်တဲ့ကိလေသာမလိုက်ဖို့ကလိုရင်းပဲဘယ်အာယုံနောက်ပဲဖြစ်ဖြစ်ကိလေသာမဖြစ်အောင်နေနိုင်ရင်တကယ်ကိုတရားကိန်းသွားပြီတဲ့အဲ့ဒီလောက်နေနိုင်ဖို့ကတော့ယန္နာအရှင်သူမြတ်ကြီးတွေမှပဲလွဲမှာနော်ပုရုဇဉ်တွေမှန်ရင်ကတော့အာယုံရဲ့နောက်ကိလေသာတွေမလိုက်အောင်မလားလိုက်အောင်မလားလိုက်အောင်မှာသဘောကျစေရအာယုံနဲ့တွေ့တော့လဲသဘောတွေကြအောင်မှာပဲနော်သဘောမကျစေရအာယုံနဲ့တွေ့တော့လည်းပဲသဘောမကျတာတွေဖြစ်အောင်မှာပဲဘာဖြစ်လို့လဲဆိုတော့ပုရုဇဉ်ပုဂ္ဂိုလ်တွေဆိုတော့အလေးကျင့်တွေကအားနေသေးတယ်တဲ့ယခုချိန်ခါမှာတရားအလုပ်တွေအားထုတ်တယ်လို့ပြောပင်ပြော냐တော့လေခေတ်ကာလကြီးကရုပ်ပိုင်းတွေအရန်ကြီးတိုးတက်လွန်အားကြီးတဲ့ခါကျတော့ကိလေသာဖြစ်เสียတွေကများလွန်အားကြီးတဲ့ခါကျတော့တရားနဲ့ဒီဘက်ကကိလေသာဖြစ်เสียအာယုန်နေနဲ့ကပြောရင်တော့မနိုင်ဘူးပြောရမှာပေါ့နော်အဲ့ဒါဆိုတော့ဒီအာယုန်ကာမဂုဏ်တွေကအာယုံ၅ပါးကာမဂုဏ်တရားတွေကများလုံးအားကြီးနေတဲ့ခါမှာတရားကသူတို့ကိုလွှမ်းမိုးနိုင်မှုဆိုတာလေးကတော်တော်ကြိုးစားယူရမယ်လွယ်လွယ်လေးနဲ့တော့မရနိုင်ဘူး
Ero Ayung Nauga Kilita Malayan, Tayaki Nelu Kovare, Dagulebe Miaswapia and Goromiaji, Hoja Soma Tare, Soma Yanjilaido, Tate, Data, Madame Boy the D, Duda, Madame Boy the D, Muda, Madame Boy the D, Wayada, Madame Boy the D, Tate, Data, Madame Boy the D, me neve Talaido, me neve Malaide. Mine Ayong do like this solution, me never checking Malaido, my Madenia Mave, Gilida, Yen Wabi. Eri mine Ayong go Malaide Kama, mine Ayong Liga, Chipi, Piesini Lo, Toka desa, Made Nyanga, Mega desa, Diraga, the Muria desa, Naunkana Malaraga, Nirora desa lo, mine. Ayong Ligo, jump you Piro, music Ligo, Tia Mayin, a music Ligo, Mayin, down Nirora, this are side one. Erilu Nane, than a dide kama, jazzically bore, Erilu jazzically boy in leve, giant Jagamia Madaveta, the Mias of Yaga, 7 Tabadu, then lay, Ero. Goye, Midazu Adanla, Go Chide Bogue Danla, Mone Bogue Danla Sorari, Malaidone, Erilu, Lailu, Shin, Gilidari Ladade. Tajam, Jain, Jagamia, Mada, Sobiro, Shumayame, Erilu, Shumayin, Jazik Liga, Chipi, Piesinilu, Doka desa, Made, Nyanga, Mega desa, Diraga, the Muria desa, Naunkana Malaraga, Nirora desa, Lu, Jazik Ligo, Mayenle, Neighbor Yaudanang. Ero di Ayoni Bolarago, Eri Ayoni go a don chadayin, Ayoni Jown, Niban Yawnine. Ayoni go a don machadayin, Ayoni Jown a beja nine. A don chatapuve, a yigire, Ero, Tembling Kui time biro, the Ayoni go tain ave pisi, a loyin gayin, Mimiro. Go Giza go song your yin, Ion Taina Websi, Ion Taina Muga Loyeme. Go logo lonely in a Gilidam of she out, the D ta biro, Nime, so in leve, they are gaining Lupiolumia Ula. E Taja, a done nine zone option, pay Ion neve, tui, Gilidam of she out, Majuza Jaya Mala, Juza Jaya Mala. They are secondly, Amira, when you be Atopo Suragaro, Lueva Mala Maloebu, the Daja, they are secondly, when be Ato de Kamaleve, Ato me, Erilu, they are secondly, Mowen 9, Chema Doma, a done 9 zone, Ioni, Nauga, Pamalaipoga, Yigire, Kili, the Malaipoga, Ero, Guataminche Yene, Gili, the Malai on Taina in Leve, Tadia Gaini Raveno, Go Giza go, Emugizari Loni, Kilida Malay out, Nine, so in Leve, they are gaining Rabe, Erilu, a legion, Liri, Lodwaya made, Erilu, a legion, Lodwame, sui, wasn't no Kanakana horny that wasn't out of the Voja Lolo, but who Bodiga, Donna, Tiri, Bekunima, you, they Ajara, no? Why did Mammy de Mola? Bobodiga, Donna, Tiri, Bekunima, Baloin, and Abjadora. Yinuit de Yene Yana Piedora, the Maido in me, Yinuit de Udemala. As a Yana Pilavi. Era do Uzenova, Pina Yuamano. Ah, Jimia, the video of Maupia Sora, Jombia Jebe, the Gayaro, do Maare, Chariani, Eluli, or do Yinuit de Yene Leve. Singing Yava Lazura Ligu, deep biro, Gua Kilidam of Shell, singing nine, you know, they ended down my neighbor out one nine, no. Hey, Eriluli, Gua Kilidam of Shell, a legion lady low dwaying, Teya, Maya, Naimala, Yanaimala. Hey, Yanaimare, Ero Tearu de Yamiadi, Yamho Naimare, Soraligo, Uzenga, Taligo, that Luyingly, Ero, Dignity of my doime, Conesse, Nenip. Yimyao, Winnie Minglado Yaudo Kala Twin, Mimiru, Winnie Kudu, Pulo de Poema, Adiga, Dea Zagagline, Jesu don't be like Pare, Ero Dea Kane Sura, Dearo, Badearele. Dea Kane Sura, Pe Ayome Bobo, Eddie Ayoye, Nauma, Pamalite on Tayamale.
ကိလေသာမလိုက်အောင်ထိန်းနိုင်ရင်ဒါတရားကိမ်းပါပြီတဲ့အာယုန်ရဲ့နောက်မှာကိလေသာမဖြစ်အောင်အတတ်နိုင်ဆုံးထိန်းသွားရင်ဘာကိမ်းပြီတရားကိမ်းပြီအဲ့တော့တင်ပလင်ခွေပြီးတော့ထိုင်နိုင်သည်ဖြစ်စီမထိုင်နိုင်သည်ဖြစ်စီတရားစခန်းတွေဝင်နိုင်သည်ဖြစ်စီမဝင်နိုင်သည်ဖြစ်စီတဲ့ကိုယ်အာယုန်ရဲ့နောက်မှာကိလေသာမလိုက်အောင်ထိန်းထိန်းသိမ်းသိမ်းနဲ့နေသွားရင်ကိုယ်ရင်ထဲမှာဘာကိန်းနေပြီတရားကိန်းနေပါပြီအဲ့ဒါတရားစခန်းဝင်နေတယ်လို့ပါပဲကျေးဇူးများတယ်ဆိုတာလေးကိုသိစေခြင်းလုံးလို့ဒီတရားလေးနဲ့ကျေးဇူးဆက်ပေးလိုက်ပါတယ်ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့အဆုံးအမအတိုင်းပါပဲဟိုလေဒီဆရာတော်ဘုရားကြီးကအဆုံးအမထားတာလဲအတူတူပဲငါအာယုံပင်အစုခင်မှုနဲ့နေအကုန်နေယခုမေဘုံလိုတွေးမကြုံစခန်းပေလေးဝသောကဘုံမှာမျောရယုံရှိတော့ခမန်းအဲ့ဒီအာယုံကမကုံဤနောက်သာပျော်ပါနေမယ်ဆိုရင်ပေလေးဝသောကဘုံမှာမျောရယုံရှိတော့ခမန်းအာယုံကမကုံဤနဲ့ပြောနေမယ်ဆိုရင်တော့အပေမျောယုံပဲရှိတော့မှာပေလီဝသောကဘုံမှာမျောရယုံရှိတော့ခမန်းအဝီစီတောင်းအငူမှာခေါင်းမပြူစတဲ့နှစ်အရှိနှစ်မြည်လန်းကိုလနင်းမျောစမ်းနှင့်ကိုနှစ်ပေါင်းရှည်ကြာစွာနင်းမြုပ်နိုင်တဲ့အရေးကိုနင်းမျောတွေးကြည့်စမ်းတဲ့လေဒီဆရာတော်ဘုရားကြီးကသူ့ရဲ့တပည့်လေးကိုဆုံးမတာနင်းမျောစမ်းနှင့်ကိုဒေသနာထင်အလင်းရဲ့နှင့်နင်းအဖြစ်ပိုထက်သာပို့ဟောဒေသနာထင်အလင်းရဲ့နှင့်နင်းအဖြစ်ပိုထက်သာပို့တရားဟောတရားဒေသနာတွေရှိပါလျက်အဲ့ဒီတရားဒေသနာတွေကိုမစင်ញင်မဲနဲ့အာယုံကမကုံနေနဲ့သာပြောနေမယ်ဆိုရင်နင်းအဖြစ်ပိုထက်သာပို့ဒီတဲ့ဖြစ်တဲ့ပုဂ္ဂိုလ်ရှိမှမဟုတ်တော့ဘူးတဲ့ဒီလောဘဇယိုက်အိုကိုမလိုက်လို့ရှောင်ပြစ်လို့နောက်အသက်တကယ်ပြင်းလျင်ကောင်းဖို့အစဉ်အဲ့တော့အာယုန်နေနဲ့နောက်မှာတဲ့လောဘတွေနဲ့ပြောတယ်အာယုန်၅ပါးကာမဂုဏ်တရားတွေကိုပြောတယ်ဆိုတာကလောဘနဲ့ပြောတာဆိုတော့ဒီလောဘဇယိုက်အိုကိုမလိုက်လို့ရှောင်ပြစ်လို့နောက်အသက်တကယ်ပြင်းလျင်ကောင်းဖို့အစဉ်တဲ့အဲ့ဒီလောဘရဲ့နောက်ကိုမလိုက်ဖဲနဲ့ပြင်လိုက်မယ်ဆိုရင်တော့ပြင်နိုင်ရင်တော့အစဉ်ထာဝရကောင်းတယ်တဲ့လောဘကတော့ရလီလိုလီအိုဒစီလောဘကတော့ရလီလီဒီထက်မကပိုးရလေခြင်းပိုးရခြင်းလီလီရလီလီဒီထက်မကပိုးရခြင်းလီလီလောဘကတော့ပြီးမှာမဟုတ်ဘူးတဲ့ဘုရားတို့မိဘုံကြီးထဲမှာထင်းတွေထည့်တဲ့ခါကျတော့တခါတည်းမိဘုံကြီးအဲ့မှာမိတွေတောက်တယ်မိတွေတောက်တဲ့ခါကျတော့ထင်းတွေထပ်ထဲလီလီမိတွေကပိုးတောက်လီလီထပ်ထဲလီလီမိတွေကပိုးတောက်လီလီဟဲ့ကောင်နေငါမတောက်နိုင်တော့ဘူးကွာလို့မိဘုံကြီးကမပြောဘူးတဲ့အဲ့ဒီတိုင်းပဲလောဘကလည်းဟဲ့ကောင်နေငါတော်ပြီဒီလောက်ဆိုရင်ရပြီလို့လောဘဘယ်တော့မှပြောမှာမဟုတ်ဘူးတဲ့အေးအဲ့တော့လောဘရဲ့သဘောဟာအမြဲတမ်းလိုနေတာပဲတဲ့ချမ်းသာပြီးရင်ချမ်းသာခြင်းနဲ့ပို့ပို့ချမ်းသာခြင်းနဲ့ပြည့်စုံပြီးရင်ဒီတဲ့မကပို့ပို့ပြီးတော့ပြည့်စုံခြင်းနဲ့တဲ့အဲ့ဒါလောဘရဲ့သဘောပဲသမုဒ္ဒရာကြီးလိုပဲတဲ့လောဘဆိုတာသမုဒ္ဒရာကြီးထဲမှာမြေကြီးငါးသွဲမြက်ငယ်900ကစီးဆင်းလာတဲ့ရေတွေဘလောက်ပဲဝင်သမုဒ္ဒရာကြီးရှမ်းသွားပြီဆိုတာဘယ်တော့မှမရှိဘူးလောဘကလည်းတော်ပါပြီတန်ပါပြီငါပြည့်ပါပြီလို့လောဘကလည်းဘယ်တော့မှပြောမှာမဟုတ်ဘူးတဲ့အေးအဲ့တော့အာယုံကာမဂုဏ်နေနဲ့သာပျော်ပါနေမယ်လောဘနောက်သာလိုက်မယ်ဆိုရင်စောစောကပြောခဲ့တယ်လို့အပေကြဖို့ပဲရှိတော့မှဒါကြောင့်ဒီလောဘစရိုက်အိုကိုမလိုက်လို့ရှောင်ပြစ်လို့အနောင်အသစ်တကယ်ပြင်လျင်ကောင်းဖို့အစဉ်လောဘနောက်မလိုက်ဖဲနဲ့ပြင်လိုက်ရင်တော့အစဉ်ကောင်းသွားမှာပဲအခုဒကမာကြီးတွေရောဒကာကြီးတွေရောဟောတို့ဘာပဲပြောဒီကနေ့ဒကမာကြီးရဲ့မွေးနေ့ကိုအကြောင်းပြုပြီးတော့တို့တရားလေးနာအောင်မယ်ဆိုတာဒါလောဘကိုထိန်းချုပ်နိုင်လို့တရားနာလို့ရတာလောဘကြီးရင်အဲ့တော့အချိန်ရှိသမျှလောဘကလိုချင်နေမှာပဲအေးတို့ဘာပဲပြောဟိနိုင်ဝက်ပဲရတရားနာတဲ့ကုသိုလ်လေးယူလိုက်အောင်မယ်ဆိုတာလောဘကိုကိုကနိုင်သွားတာလောဘကိုကိုကလွှမ်းမိုးနိုင်လို့တရားနာနိုင်တာဒီလောဘစရိုက်အိုကိုမလိုက်လို့ရှောင်ပြစ်လို့နောက်အသက်တကယ်ပြင်းလျင်ကောင်းဖို့အစဉ်ခွင့်သာကိုင်းမှမလိုက်ခြင်းလျင်အမိုက်နှင်းပြင်းရှိသေးလေးလိမ့်လားခွင့်သာတော့မှမယုံခြင်းလျင်အရှုံးနှင်းပြင်းရှိသေးလေးလိမ့်လားခွင့်သားစေမှမခဲခြင်းလျင်အလွဲနှင်းပြင်းရှိသေးလေးလိမ့်လားဆိုပြီးတော့လေဒီဆရာတော်ဘုရားကြီးကငါအာယုံလင်္ကာမှာတဲ့အာယုံ၅ပါးကာမဂုဏ်တရားတွေနဲ့သာပျော်နေမယ်ဆိုရင်အာယုံ၅ပါးကာမဂုဏ်တရားတွေနဲ့ပျော်နေမယ်ဆိုရင်အပေပဲကြတော့မှဒါကြောင့်အဲ့ဒီအာယုံကာမဂုဏ်တွေကိုတတ်မဲ့တဲ့
လောဘကိုပယ်တတ်ပြီးတော့မိမိတို့စွမ်းနိုင်သမျှကြိုးစားသွားရင်တဏှာကြီးရရင်တဏှာကြီးနာယီဝဲရရင်နာယီဝဲကြိုးစားသွားမယ်ဆိုရင်တော့ဖြင့်မိမိတို့ဘဝမှာအလွန်အင်မတန်မှအကျိုးများတယ်ဆိုတာလေးကိုဆုံးမသွားတာဖြစ်ပါတယ်ဒီလင်္ကာကလည်းအာယုံနောက်ကိလေသာလိုက်ရင်အပေကြမယ်အာယုံရဲ့နောက်ကိလေသာမလိုက်အောင်လုပ်နိုင်ရင်တော့ဖြင့်ဒါတန်တရာကလွတ်မြောက်နိုင်တယ်ဆိုတဲ့အဓိပ္ပာယ်ကိုပြောပြသွားတာဖြစ်လို့ဓမ္မကြီးတော်ဤမဲ့ဤ82နှစ်ပြည့်မွေးနေ့မှာလည်းပဲအနုမောဒနာတရားလေးနဲ့ကျေးဇူးဆက်ပေးလိုက်ပါတယ်တရားကိန်းတယ်ဆိုတာတရားတော်ဘာတရားလဲတရားကိန်းတယ်ဆိုတာမိမိရဲ့တန်တမ်းမှာပေါ်လာတဲ့အာယုန်တွေရဲ့နောက်မှာဘာမလိုက်အောင်နေရမယ်ကိလေသာမလိုက်အောင်နေရမယ်အာယုန်ရဲ့နောက်မှာကိလေသာမလိုက်အောင်နေနိုင်ရင်ဘာကိန်းပြီတရားကိန်းပြီအဲ့တော့အာယုန်ရဲ့နောက်မှာကိလေသာမလိုက်အောင်အတတ်နိုင်ဆုံးထိန်းချုပ်၍တရားကိန်းနဲ့မိသားစုအပေါင်းတော်ကောင်းများဖြစ်ကြပါစေတရားကိန်းနေတဲ့သူတော်ကောင်းများဖြစ်ကြပါစေလို့ဆန္ဒပြုရင်အပမဒေနမမေးမလျောမဘောမတန်ထက်သန်သောအပမာရတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်သတည်း Recording stopped. ကဲဒါဆိုရင်အမျှဝေကြရအောင်နော်ရည်စက်ခွက်ရလာတယ်မကြီးဟောပြီအေးဟုတ်ကဲ့ကောင်းတယ်ကဲအားလုံးပဲကဲလိုက်ဆိုရင်လည်းရည်စက်ချကြစို့အရှင်ဖေယဖေယတပည့်တော်များသည်လက်ရှိခန္ဓာဝိပါကဝဒုက္ခသစ္စာအိုခြင်းနာခြင်းသိခြင်းသဘောတရားကိုမတွေ့တာမတောင်းတပဲစွမ်းနိုင်သမျှလူတန်းကြပါကုန်၏ပူဇော်ကြပါကုန်၏အရှင်ဖေယဤကုသိုလ်ဤအဖို့ဘာကကိုရှိဘဝယခုဘဝတော်စကြသောအမိအဖအဖိုးအဖွာဆရာသမားအစထား၍အာလုံးသောပုဂ္ဂိုလ်ပေါင်းတို့အားအမြတ်ဘေးဝေငှပါကုန်၏အထူးအားဖြင့်ကွယ်လွန်အနိစ္စရောက်ခဲ့သောသာသနာဒါယကာယီဦးမြတ်စံအားအမြတ်ဘေးဝေငှပါကုန်၏အမြတ်ရကြ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေကုန်သောကုသိုလ်ရကြာသမျှအမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်ဥမြတ်စင်နဲ့တကွအာလုံးကြာသမျှအမြတ်
ယူတော်မူကြပါကုန်လောသာဓုသာဓုသာဓုဥမြတ်စံနှင့်တကွာအလုံးကြာကြာသမျှအမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုကဲယခုကဲ့သို့စက္က